PSC အသင်းအားကစားဒါရိုက်တာလီယိုနာဒိုကတိုက်စစ်မှုနေမှာကိုဘာစီလိုနာအသင်းထံရောင်းချဖို့သဘောတူညီခြင်းမရှိသေးဘူးလို့အတည်ပြုလိုက်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာ PSC အသင်းနဲ့ဘာစီလိုနာအသင်းတာဝန်ရှိသူတွေဟာအသက်28နှစ်အရွယ်ဘရာစီတိုက်စစ်မှုနေမှာရဲ့အပြောင်းအရွှေ့အတွက်တွေ့ဆုံဆွေးနွေးပြီးသဘောတူညီမှုရရှိခဲ့ပြီဖြစ်တယ်လို့သတင်းတွေထုတ်ပေါ်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့ PSC အသင်းအားကစားဒါရိုက်တာလီယိုနာဒိုကနေမာရဲ့အပြောင်းအရွှေ့အတွက်အခြေအနေတွေမပြေလည်သေးဘူးလို့ထုတ်ပေါ်ပြောဆိုလိုက်ပါတယ်။လာလီဂအပြောင်းအရွှေ့ကာလကလာမယ့်တနင်္လာနေ့မှအဆုံးသတ်မှာဖြစ်ပြီးနေမာအတွက်ပြောင်းရွှေ့ခြင်းယူရိုသန်း200ခန့်အသုံးပြုရဖွယ်ရှိနေပါတယ်။နေမာက2019ခုနှစ်မှာဘာစီလိုနာအသင်းကနေ PSC အသင်းကိုကမ္ဘာစံချိန်တင်ပြောင်းရွှေ့ခြင်းယူရို222သန်းနဲ့ရရှိလာသူဖြစ်ပါတယ်။PSG အားကစားဒါရိုက်တာလီယိုနာဒိုကသူတို့အသင်းအနေနဲ့နေမာကိုရောင်းချခြင်းနေတယ်လို့လည်းပြောဆိုခဲ့ပါသေးတယ်။